မင်္ဂလာပါရှင်ကျမတို့ဖူအီအင်ွယ်ပါ DV ရုံးမြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါ AR တိုင်းပသိမ်အချင်းထောင်မှာထောင်အာဏာပိုင်တွေကအချင်းသားတွေရဲ့ဈေးဘာအငွေတွေကိုအလွဲသုံးစားပြုလုပ်နေကြောင်းအချင်းသားတွေအချင်းထောင်နဲ့နှီးဆက်သူတွေစီကနေသိရပါတယ်ပြီးခဲ့တဲ့ဇွန်လနဲ့ဇူလိုင်လ25ရက်အထိအချင်းသားတွေအပ်ထားတဲ့ဈေးဘာအငွေ7,400နီးပါးကိုငွေလက်ခံတဲ့ထောင်ဝင်တန်းတွေနဲ့ထောင်မူကြီးဦးအောင်ကျော်မြင့်တို့ကအလွဲသုံးစားပြုလုပ်တာဖြစ်တယ်လို့ဆိုပါရယ်။ငွေအလွဲသုံးစားမှုနဲ့ပတ်သက်ပြီးအကျဉ်းသားတွေဘက်ကဆွဆွဲချက်တွေနဲ့ပတ်သက်လို့ထောင်မူနဲ့ထောင်အာဏာပိုင်တွေဘက်ကတော့ဆက်သွယ်မေးမြန်းနိုင်ခြင်းမရှိသေးပါဘူး။ထောင်ထဲမှာငွေကိုင်းအသုံးပြုခွင့်မရှိတဲ့အတွက်ငွေတွေကိုမိသားစုဝင်တွေကထောင်ဝင်တန်းတွေစီမှာဈေးဘာအငွေစည်းရင်းပေးသွင်းရတာဖြစ်ပြီးအကျဉ်းသူအကျဉ်းသားတွေကစည်းရင်းမှတ်ပြီးထောင်ဈေးဘာမှာအစားအသောက်နဲ့အသုံးဆောင်ပစ္စည်းတွေဝယ်ယူရတာပါ။ဈေးဘာအငွေတွေကိုအကျဉ်းသားတွေကတယောက်နဲ့အကျဉ်းသူတွေကတယောက်ကတာဝန်ယူပြီးမှတ်သားထားရတာဖြစ်ပြီးငွေကိုတော့ထောင်မူကြီးကပဲကင်တွေရတာလို့ပသိမ်အကျဉ်းထောင်နဲ့နှီးဆက်သူကရှင်းပြပါဗျ။အဲ့ဒီပသိမ်အကျဉ်းထောင်မှာအကျဉ်းသူအကျဉ်းသားတွေကဈေးဘာမှာဈေးဝယ်ယူတဲ့အခါမှာပုံမှန်ပေါက်ဈေးထက်ဈေးမြင့်ရောင်းချတာတွေကိုထောင်ဝင်တန်းတွေကပြုလုပ်နေတယ်လို့ဆိုပါတယ်ရှင်။မွန်ပြည်နယ်ရေးမြို့နယ်ကနင်ကမော့ကျေးရွာမှာစစ်ကြောင်ထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့တော်လှန်ရေးတပ်ဖွဲ့ဝင်တွေအကြတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သား15ယောက်ထပ်မံတေဆုံးခဲ့ပြီးတော်လှန်ရေးဘော်တအူးလည်းတေဆုံးခဲ့တယ်လို့တောင်ညိုစစ်ကြောင်စီကနေသိရပါဗျ။ရင်းမြို့နယ်ကနင်ကမော့ရွာကိုအင်အား100ကျော်နဲ့စစ်ကြောင်ထိုးလာတဲ့စစ်ကောင်စီတပ်သားတွေနဲ့ KNLA ပူးပေါင်းတပ်ဖွဲ့တွေကြားဇူလိုင်လ28ရက်နေ့မနက်8:00လောက်ကမိနစ်30ကျော်ကြာတိုက်ပွဲဖြစ်ပွားခဲ့တာပါ။တိုက်ပွဲအတွင်းစစ်ကောင်စီဘက်က15ယောက်ထပ်မံတေဆုံးခဲ့ပြီးဒဏ်ရာရရှိခဲ့တာတွေလည်းရှိသလိုတော်လိုင်းပူအောင်တပ်ဘက်ကလည်းရဲဘော်တဦးကြဆုံးခဲ့ပြီး MA1 တလက် RPG တလက်နဲ့ခဲယမ်းတွေဆုံးရှုံးခဲ့တယ်လို့သိရပါဗျ။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစစ်မှုထမ်းအပတ်စဉ်တက်သားတစ်တွေနဲ့လာရွှေမြို့အခြေဆိုင်ဝန်တင်တရင်ကိုတင်ပိုက်ထားပြီးအရှိမြောက်တိုင်းစစ်ဌာနချုပ်ရမခါကိုဆက်လက်ထိုးစစ်ဆင်ကာတိုက်ပွဲတွေပြင်းထန်နေတယ်လို့စစ်ရေးသတင်းရင်းမြစ်တွေကပြောပါတယ်။စိုးသူအောင်သတင်းပေးပို့ထားပါတယ်ရှင်။ရှမ်းမြောက်ရဲမျိုးတော်လာရှုတ်ကိုကိုကွန်တက် MNDA ဦးဆောင်တဲ့တပ်တွေကဇူလိုင်3ရက်နေ့မှာစတင်တက်ခတ်ခဲ့ပြီးဇူလိုင်29ရက်အထိဆိုရင်28ရက်ကြာမြင့်လာပါပြီ။ပူပေါင်းတပ်တွေကခလာရ68တပ်ကိုရှင်းလင်းပြီးဝင်းတင်တရင်ဝါဒရ1ကိုထပ်မံသိမ်းမှတ်ခဲ့ကဇူလိုင်29ရက်မှာတော့ရမခါကိုဆက်လက်ထိုးစစ်ဆင်နေတာကြောင့်တိုက်ပွဲပြင်းထန်နေတယ်လို့သိရပါဗျ။တိုက်ပွဲကတော့အိမ်မှာရမခါတဝိုင်းမှာတော့တိုက်ပွဲပြင်းထန်နေတယ်လို့သိရပါဗျ။ဟုတ်ကဲ့နေရဘောနတနေရဒီ68ကိုတက်ပြီးရဲ့ဆင်းတာအေးဒီအဲဝင်းတင်စခန်းပေါ်တော့တက်ပေါ်တော့အဲအဲ့ဒါကိုလည်းအဲတိတ်မိထားတာတော့ရှိပါတယ်ဟုတ်ကဲ့တင်းနေတယ်မှာတော့မတွေ့ရသေးဘူးဟုတ်ကဲ့အဲ့ဒါတကြောတော့တိတ်ထားတာရှိရနာမည်ကဟိုလွဲမှဆိုတော့ကျွန်မမပြောတော့ဟုတ်ကဲ့စေရီလေးလာ32စီရီယံဘိုကြီးဇင်ရောကလည်းထောက်ဖို့တက်626စာနာခ24အပြင်ဝင်းတင်တက်ရင်နေတဲ့ကတချို့တက်ကိုရရှိထားပြီးတင်ကားတက်ခိုက်တက်ရင်6000ခွန်အပါအဝင်တချို့တက်တွေကိုတော့ကြံနေအောင်မယ်လို့သုံးသပ်ပါတယ်။ဒါအပြင် MNDA ဥဆောင်တဲ့ပူပေါင်းတက်တွေအနေနဲ့ရမခကိုစစ်ကြောင်း2ကြောင်းခွဲပြီးတက်ခိုက်မဲ့အနေထားလို့လည်းသူကပြောပါတယ်။နေပေါ့နော်ခလာ68တိန်ဒီဘက်ကအဝင်ထောင်ဘက်ကနေတဲ့ကျွန်တော်တို့စားခ14ရဆုတ်သွားတယ်။အဲဆုတ်သွားတဲ့နောက်ကိုလည်းကျွန်တော်တို့ MNDA နဲ့ပူပေါင်းတက်တွေကလိုက်စစ်ပေါ့နော်လိုက်စစ်နဲ့ထတ်ချက်လိုက်တယ်။တောင်ဘက်ကြတော့လေဒီကျွန်တော်တို့ခောက်ကွင်းပေါ့နော်ဒီလာရှုခောက်ကွင်းဘက်ကို MNDA တို့ခြေကုပ်ယူထားပြီလို့ဒါသိရတယ်အဲ့တော့တောင်ရောမြောက်ကောနှစ်ဖက်ညှက်တိုက်မဲ့အနေထားမျိုးလို့ဒါကျွန်တော်တို့ပြောရပါမယ်ခင်ဗျဟုတ်ကဲ့လာရှုရမခကို PLA BBLA MNDA နဲ့ပူပေါင်းတပ်တွေကထိုးစစ်ဆင်နေတာဖြစ်ပြီးဇူလိုင်29ရက်မှာစစ်ကောင်စီရဲ့အမှတ်346အမြောက်တပ်ကိုလည်းဆက်လက်တိုက်ခိုက်နေကြောင်းမြေပြင်နဲ့အဆက်အသွယ်ရှိတဲ့တခြားစစ်ရေးသတင်းရင်းမြစ်ကလည်း DVB ကိုပြောပါတယ်ခြေရန်စစ်မျက်နှာပြင်ကြရတဲ့လောက်တော့လာရှုစင်တောင်မှာသူတို့တိမ့်ပြီးပြီအာပြီးတော့ဒီအမြောက်တပ်ပေါ့အမတ346ကိုသူတို့ထိုးစစ်ဆင်နေတဲ့ကိစ္စတော့ကြားတယ်အဲထောင်ကတော့သူတို့တိမ့်ပြီးပြီလို့တော့ကြားတယ်အဲနောက်ထပ်တစ်ခုကလေရင်ကွင်းသူတို့တိမ့်လိုက်ပြီမနေ့တော့လေရင်ကွင်းတိမ့်လိုက်ပြီအခုတိုင်းအောင်ကိုထိုးနေတယ်လို့တော့ကြားတယ်ခင်လာရှုထောင်ကိုတော့လာရှု PDF တွေနဲ့ MNDA တို့ရဲ့စီစဉ်မှုနဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးခဲ့တာလို့ဆိုကြပါတယ်။ဒါအပြင်လာရှုမြို့ထဲမှာဒေသခံတွေကိုကူညီပေးနေသူတချို့ကတော့အနည်းဆုံးပြည်သူ300ကျော်လောက်တိုက်ပွဲတွေအကြာပေးမိနေလို့ဆက်သွယ်အကူအညီတောင်းခဲ့တယ်လို့ပြောပါတယ်။
ဇူလိုင်28ရက်မှာမြို့ရဲကနေထွက်လာသူတယောက်ကတော့မြို့ရဲကနေထွက်လို့ရပြီမဲ့ရက်ကွက်တစ်ခုနဲ့တစ်ခုအကြားသွာလာခွင့်ကိုတင်းကျပ်ထားကြောင်းပြောပါတယ်မြို့ထဲမှာမတွေ့တော့ဘူးကျွန်တော်ထွက်လာတဲ့အချိန်မှာဆိုအဲ့လိုစင်မီတာစုတချို့ကျတော့ရှိတယ်လမ်းလျှောက်ထွက်တော့အထုပ်လေးဟိုကောင်းပေါ်တင်ပြီးအဲ့လိုထွက်လာတော့တွေ့တယ်မီတာစုနှစ်စုသုံးစုအဲ့လိုပဲတွေ့တော့တယ်ဒီကောထဲမှာကျွန်တော်အိမ်နားပတ်လဲဆိုဘူးမှမနေတော့အဲ့လိုအခုကြာရတော့ဘူးထိန်းထားတာတော်တော်များပြီးရောအဲ့ဟိုရမခပဲကြာတော့တာကျန်တဲ့နေရာအကုန်တို့တို့ဟိုကစ်သွားရဲ့တော့လမ်းတစ်လျှောက်မှာလဲတို့တို့အလာနေခွင့်လေပြုတ်ထရတော့အဲ့တက္ကတူထိပေါ့ဟိုဘက်ထောင်ကြီးပိုင်းရတော့ကျွန်တော်မသိဘူးအဲ့ဟာတော့နည်းနည်းဝေးတော့လေတခြားမျိုးကန်တယောက်ကတော့ရက်ကွက်ကြီးခွန်နဲ့တချို့နေရာတွေကလူမရှိတဲ့နေအိမ်တွေမှာပေါထွေးမှုတွေဖြစ်နေတာကိုကြားသိရကြောင်းပြောပါရယ်လာရှုမြို့ရဲ့နေရာအများစုကိုသိမ်းပိုက်ထားတဲ့ MND ကတော့လာရှုဘူတာကိုလည်းထပ်မံသိမ်းပိုက်လိုက်ပြီးအုတ်ချုပ်ရည်ကိုတာဝန်ယူသွားမှာဖြစ်ကြောင်းနဲ့မြို့ပေါ်မှာကင်းလဲနေတဲ့ပုံတွေကိုလည်းထုတ်ပြန်ခဲ့ပါရယ်တိုက်ပွဲတွေကြောင်းအရက်သားထိခိုက်မှုတွေလည်းများပြားနေပြီးလာရှုမြို့အပါအဝင်မိုးကုတ်နဲ့ရှမ်းမြောက်မှာဇူလိုင်25ရက်အထိဆိုရင်အရက်သား125ယောက်သေဆုံးခဲ့ရပြီး168ယောက်ထိခိုက်ခဲ့ရကြောင်း TNL ကထုတ်ပြန်ထားပါရယ်ကျွန်တော်စိုးသူအောင်ပါ DV ရုံးမြင့်တန်ကြရဲ့နောက်ဆုံးရသတင်းတွေကိုရှုစားကြရတာပါဒီမှာတော့ပူဤအနွယ်ပါကြည့်ရှုနာဆင်ပေးကြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်ရှင်